အားလုံးမင်္ဂလာပါဗောမြန်မာဖေ့စ်ဘွတ်ပေးနဲ့ယူတျူဘ်ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေနေမာကဘောလုံးလောကရဲ့စကေးအကောင်းဆုံးကစားသမားတစ်ဦးပါနေမာကသူအကျွမ်းကျင်ဆုံးဖြစ်တဲ့အလင်ခေါင်တင်နဲ့ပြန်မတ်တီကိုအယူလုပ်လို့ရှိသူတစ်ဦးဖြစ်ပါတယ်ကွင်းထဲမှာဆိုရင်နေမာရဲ့အလင်ခေါင်တင်အမှာအလဲလဲပြပြနဲ့အဆက်တကွဲဖြစ်ရတဲ့ကစားသမားအများကြီးရှိပါတယ်ဒီလိုစကေးပြမ
PLG အတင်းရဲ့အဓိကပြိုင်မဲ့အတင်းအတင်းဖြစ်တဲ့မာစီအတင်းရဲ့နောက်ခံလို့အေဗာရိုဂွန်ဆာလက်ဟာဆိုရင်တော့နေမာကိုမုန်တီးရဲ့သူတွေထဲမှာထိဆုံးတာဖြစ်ပါလိမ့်မယ်။ ပွဲပြီးမှာတော့အေဗာရိုကဒီဖြစ်ရတဲ့ကိုပြန်ပြောပြခဲ့ပြီးမိမိဟာနေမာနဲ့ဖြစ်စဉ်မှာတည်တည်ငြိမ်ငြိမ်ရှိခဲ့ပြီးမိမိထက်ညံနေတဲ့သူကိုအခုလိုပဲတုတ်ပြန်တာကောင်းတယ်လို့နေမာကိုခနဲခဲ့ပါတယ်။နံပါတ်နှစ်နယ်ဆန်စမီတိုဒီကေရောနယ်ဆန်စမီတိုကပါစီလိုနာအသင်းဘော်တွေဖြစ်ခဲ့ကြသူပါဒါပေမဲ့သူတို့အကြကရံပွဲတစ်ခုရှိခဲ့ပါတယ်။စမီတိုကပါစီလိုနာအသင်းကိုပြောင်းရွှေ့လာ
ြမှုနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်ဝေဖန်ခဲ့တာပါနေမအနေနဲ့သူကြိုက်တယ်လို့ကစားလို့ရပါတယ်ဒါပေမဲ့သူကစားတဲ့ style ကခဏခဏလူချခံရအနေထားဖြစ်ပါတယ်လိန်ခေါက်ကစားနေပြီးတော့လူချခံရမှလာညင်းပြနေလို့မရပါဘူးသူကလိန်ခေါက်ပြီးတစ်ဖက်သားကိုအဆက်ခွဲချင်တာလားဒါမျိုးလာမလို့ပါနဲ့ကျွန်တော်တို့ကလည်းကျွန်တော်တို့တက်နိုင်တဲ့ဘက်ကနေတားဆီးသွားမှာပါကျွန်တော်တို့ကတော့သူ့စိတ်ကြိုက်အဆက်ခွဲကစားတာကိုထိုင်ခြင်းနေမှာမဟုတ်ပါဘူးဆိုပြီးတော့နေမကိုအခုလိုပြောခဲ့ပါတယ်နေမအနေနဲ့တော့ကွန်ကာဘတ်စ်ရဲ့ဖြတ်ထုတ်မှုတွေကြောင့်2019ခုနှစ်ကမန်ယူသင်းနဲ့ကစားရမဲ့ချန်ပီယံလိ16ပွဲစဉ်အဆင့်ကိုလွှဲချော်သွားခဲ့ရပါတယ်နေမကိုမုန်းတဲ့နောက်ထပ်တစ်ယောက်ကတော့ဂါဗီဖြစ်ပါတယ်ဘာစီလိုနာအသင်းအနေနဲ့မက်ဆီ၊နေမာ၊ဆွာရက်တို့ရဲ့ MSN တိုက်စစ်အတွင်းနဲ့အကောင်းဆုံးအခြေစွမ်းတွေကိုပိုင်ဆိုင်နေတော့ကဖြစ်ပါတယ်။စပိန်ကိုပါတယ်ရီဖလာမှာအက်တလက်တီကိုအသင်းနဲ့ကစားခဲ့စဉ်ကဖြစ်ပြီးပွဲချိန်အတွင်းမှာနေမာကအက်တလက်တီကိုအသင်းရဲ့အသင်းခေါင်းဆောင်ကြီးဂါဘီကိုနမ်းခဲ့တာဖြစ်ပါတယ်။ဒီဖြစ်ရတဲ့တော့ဂါဘီကစိတ်ဆိုးသွားခဲ့ပြီးနေမာအနေနဲ့သူ့ရဲ့ဘေးကကစားသမားကြီးဖြစ်တဲ့ဇာဗီနဲ့အင်နီယစ်တာရိုစီကနေတင်ယူတဲ့အကြောင်းနဲ့နေမာဟာအသင်းအနိုင်ရနေရင်အပြောင်ပြက်လှုပ်ချင်ဆုံးကစားသမားတယောက်ဖြစ်တဲ့အကြောင်းကိုလည်းဝေဖန်ပြောကြားခဲ့ပါတယ်နံပါတ်5အန်တီဒဲလော့မိုဘယ်လီယာကစားသမားအန်တီဒဲလော့ကတော့နေမရဲ့ကွင်းတွေကအပြစ်မှုတွေနဲ့ပြန်မှတ်ပေါ်လေးစားသမှုမရှိတဲ့အပြစ်မှုတွေကိုဝေဖန်ခဲ့ပါတယ်ဒီအကြောင်းကိုနေမရဲ့ဖြစ်ဖြစ်ဘသူ့ကိုပဲဖြစ်ဖြစ်ကျွန်တော်ပြောသွားမှာပါကွင်းထဲမှာပြန်မှတ်ကစားသမားကိုလေးစားတတ်ပါတယ်ဒါပေမဲ့နေမကတော့အဲ့လိုမဟုတ်ဘူးသူ့ရဲ့တစ်ဖက်ကစားသမားပေါ်လေးစားမှုမရှိတဲ့မျက်နှာဟန်ပန်ကသူ့ရဲ့စိတ်နဲ့စိတ်ဓာတ်ကိုပြတ်တနေရပါလို့ဒဲလော့ကနေမကိုပြင်းပြင်းထန်ထန်ပြောကြားခဲ့ပါတယ်နံပါတ်6တီယာဂိုဒီချယ်လိုလန်လီကစားသမားတီယာဂိုဒီချယ်လိုနဲ့နေမာတို့ပြန်ပွဲတစ်ခုမှာဘောလုံးရှင်လူရင်းနဲ့ကွင်းပေးစီအရောက်မှာတော့နေမာကဒီချယ်လိုကိုတွတ်ထုတ်ခဲ့တာဖြစ်ပါတယ်ဒီချယ်လိုလဲကျသွားတဲ့အချိန်မှာနေမာကဘောလုံးကိုကောက်ယူခဲ့ပြီးတော့လဲကျနေတဲ့ဒီချယ်လိုရဲ့ညိုစင်ကြီးကိုပိတ်ကန်ခဲ့ပါတယ်ဒီအတွက်ဒီချယ်လိုနဲ့နေမာတို့အချင်းများခဲ့ကြပြီးဒိုင်လွန်ကြီးကနှစ်ဖက်စလုံးကိုဒုတိယမြောက်အဝါကတ်ပြသပြီးကွင်းနဲ့ကထုတ်ပယ်ခဲ့ပါတယ်ဒီဖြစ်တဲ့ပုံမှာဒေါသထွက်သွားတဲ့ဒီချယ်လိုကတော့ပွဲပြီးမှနေမအနေနဲ့လေးစားမှုဆိုတာဘာလဲဆိုတော့သင်ယူသင့်ပါတယ်။နေမမှာပြန်ဘက်ကိုလေးစားမှုအားထားရမယ်ဆိုတဲ့စိတ်ချက်ကင်းမဲ့နေပါတယ်။တခါတလေကျတော့မီဒီယာတွေကပုံရိပ်ကြီးရဲ့ကစားသမားတွေကိုကောက်ွယ်ပေးတတ်ကြပြီးဒါကြောင့်လည်းနေမကအခုလိုမျိုးရဲကျင်းနေတာဖြစ်ပါလိမ့်မယ်လို့ပြောဆိုခဲ့ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးအင်္ဂစားသတင်းတွေကိုအမြဲနှားဆင်ကြနေဆိုရင်တော့ကျွန်တော်ရဲ့ပုံရိပ်မှာ Facebook page နဲ့ YouTube channel ကနေတက်ဆက်ပေးတော့မှာဖြစ်တဲ့အတွက်အားလုံးပဲစောင့်မျှော်အားပေးနိုင်ပါတယ်။